အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဆရာပိုင်းတူရီသူရီ channel နဲ့အားလုံးပြန်လည်ပြီးကြိုဆိုလိုက်ပါတယ်အဲကျွန်တော် channel မှာဗီဒီယိုမတင်ဖြစ်တာလည်းကြာပြီဆိုတော့ကျွန်တော်မိတ်ဆွေတွေအတွက်ကျွန်တော်ထုံးစံအတိုင်းပဲတူရီနဲ့ပတ်သက်တဲ့အကြောင်းအရာလေးကို live share ပေးခြင်းဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုကြည့်ပြီးမိတ်ဆွေတို့ကကျွန်တော်ရဲ့ဗီဒီယိုလေးကိုလက်မမနေရသေးဘူးဆိုတော့လက်မတယောက်ချက်ရင်းနေမယ်ပြီးရင်တော့ဗီဒီယိုလေးကိုမကြော်ဘဲနဲ့အစားဆုံးကြည့်ရှုပေးဖို့တိုက်တွန်းအပ်ပါတယ်ဒီနေ့မှကျွန်တော်ပြောပြမှာကကျွန်တော်ဒူဒီ20လို့လည်းပြောလိုက်ရတယ်။ဒူဒီကိုမနေ့တစ်ချိန်ညနေတစ်ချိန်ပုံမှန်ပေါက်ဖို့အတွက်လို့လည်းပြောလိုက်ရတယ်။အဲ့ဒီအတွက်ဒီဗီဒီယိုလေးကိုအစားဆုံးတိကျကြည့်ရှုပေးပါ။ဒါဆိုရင်တော့ကျွန်တော်တို့ဒီဒူဒီကိုတရက်ကျွန်တော်တို့နှစ်ချိန်အများအပေါက်ဖို့အတွက်ကြတော့ကျွန်တော်တို့ဒီကျွန်တော်ရှေ့ကပြောခဲ့သလိုပဲကျွန်တော်ဒီအက်လေးတော့သုံးဖို့လိုမယ်နော်။ကျွန်တော်ပြောခဲ့ဆိုဒီအက်ကိုကြောင်ညာလည်းမဟုတ်ဘူးကျွန်တော်ကဒီဖျက်ပေးတဲ့ပုံစံမျိုးပဲနော်။ဒီအက်လေးကိုသုံးတတ်ဖို့လည်းလိုမယ်။ဒီအက်ပြရတဲ့တော့သုံးရတာလွယ်ကူတယ်။ဒီမြန်မာဒူဒီအက်လေးဖြစ်တယ်ကျွန်တော်မိတ်ဆွေဒီ app လေးလိုချင်လို့ရှိရင်တော့ကျွန်တော်တို့ Telegram sorry ဒီ Play Store မှာပေါ့နော် Play Store မှာကျွန်တော်တို့မြန်မာ Studio လေးရချင်တယ်ဒီ app လေးရှိတယ်အဲ့ app လေးသွားဒေါင်းလိုက်။ဒါမှမဟုတ်ကျွန်တော်ဒီ app လေးတွေကနေပြီးတော့ကျွန်တော်က Studio ကိုဘယ်လိုထိုးရမလဲဘာညာအကုန်လုံးပြပြပေးမှာ။ပြီးတော့ဒီဗီဒီယိုမှာအစားဆုံးမှာကျွန်တော်တစ်ခါလေးပြောထားမယ်။အဲဒီ app ကိုသုံးမယ်ဆိုရင်တော့မိတ်ဆွေတို့မနက်ခင်းပိုင်းမှာဆိုရင်ကျွန်တော်တို့7:15-7:00ခွဲလောက်ထိပေါ့နော်။အဲ့ဒီအချိန်အထိဒီ Studio Dynasty မှာထိုးလို့ရတဲ့လူတွေပဲပို့ပြီးအဆင်ပြေမယ်။ညနေပိုင်းဆိုရင်တော့ကျွန်တော် 3:00 ကျော်ဒါမှမဟုတ်ကျွန်တော်တို့3:15ပေါ့နော် 3:00 ခွဲထိပေါ့နော်အဲ့ဒီချိန်ထိပို့ပြီးတော့ဟိုထိုးနိုင်တဲ့ဟိုစောက်ပြီးတော့ထိုးနိုင်တဲ့ဒိုင်းလေးစီမှာပဲပို့ပြီးတော့အဆင်ပြေတယ်ပေါ့နော်အဲ့တော့ဒီဗီဒီယိုလေးကိုစပြီးကြည့်ရှုပေးကြပါဦးကျွန်တော်တောင်းပြီးတော့ရှင်တဲ့ဝင်လိုက်ဗျာဝင်ပြီးသားရတော့ကျွန်တော်ဒီမှာကဒီလွယ်လွယ်လေးပဲဘယ်လိုလဲဆိုတော့ကျွန်တော်ဒီ app ကနေပြီးတော့ကျွန်တော်ထိုးခွက်တွေယူမှာပေါ့နော်ခင်ဗျာဆိုရင်ကျွန်တော်ရေးလို့ပြပြီးမယ်ကျွန်တော်ဘာရောင်းနဲ့ပြမယ်စိတ်အောင်နေပြလိုက်မယ်နော်ဘယ်ရက်နဲ့စကြည့်မလဲဆိုကျွန်တော်ဒီမနက်ခင်းပိုင်းကျွန်တော်တို့ဒီ7ခွဲလောက်ပေါ့နော်7ခွဲမဟုတ်လဲ7:15လောက်ဆင်မိတ်ဆွေတို့ဒီ app ထဲဝင်လိုက်မိတ်ဆွေတို့ခဏမထိုးရသေးဘူးဆိုရင်ဒီမှာဆိုရင်ကျွန်တော်တို့ဒီ7လပဲ7ခွဲနေတဲ့နေရာကျွန်တော်တို့မှာ8ခွန်ထွက်ခဲ့ပေါ့နော်အဲ့ဒီ8ခွန်လေးကလည်းကျွန်တော်ဒီမှာကြည့်ဟိုကဆက်ကလေးနဲ့ကျွန်တော်ဒီမှာ value ဆိုတာရှိတယ်အဲ့ဒီက value နဲ့ဆက်ဆိုတာကကျွန်တော်တို့ဒီမနက်ခင်းပိုင်း7:15 7ခွဲလောက်ကြားရမှာဆိုဒီကဆက်လေးနဲ့ value ကညင်သွားပြီအဲ့ဒီခဏလေးကဒီခဏလေးကညင်သွားပြီအဲ့လိုညင်သွားပြီလို့ရှိရင်မိတ်ဆွေတို့ဒီတဲ့ကနန်းလေးကိုယူပြီးတော့ထိုးရမှာကနန်းတကွက်ကောင်းနေကြိုက်တဲ့လူတွေကတော့ဟိုနည်းနည်းသိအဆင်မပြေဘူးနော်ဘာလို့ဆိုတော့နည်းနည်းလေးကနန်းလေးကများတယ်အဲ့တော့ကနန်းကွက်ပေါက်ချင်တယ်ကနန်းများတဲ့လူတွေကတော့ပို့ပြီးတော့အဆင်ပြေပါတော့အဲ့ဆိုကျွန်တော်ကြည့်လိုက်ဒီမှာထွက်ခဲ့တာက8ခွန်ဆိုရင်ဒီရှေ့လေးကကျွန်တော်ဆက်လေးကိုတစ်ချက်ကြည့်လိုက်မယ်ဆက်လေးတော့ကျွန်တော်ထိတ်စီးယူအောင်ဖြစ်တဲ့အတွက်ဒီမှာထိတ်စီးတဲ့မှာကျွန်တော်တို့ဆိုမှဒီ8ပါလာကြည့်မယ်မတက်လေးတင်းနေတဲ့တမ68ဆိုတော့ကျွန်တော်8တလုံးပါနောက်မှလည်းကျွန်တော်နောက်ကနန်း8ခွန်ဆိုခွန်ပါလာကြည့်ပါနေ့ရှိ339ခွန်တက်တမ64ဆိုတော့ကျွန်တော်ခွန်တလုံးပါတယ်เนาะအဲ့ဆိုကျွန်တော်တစ်ချက်ဒီမှာချရေးလိုက်အောင်ချရေးမဲ့ကဏ္ဍလေးကိုကျွန်တော်ကတော့ဒီမှာအောက်မှာပဲကျွန်တော်ရေးပြလိုက်မယ်เนาะအဲဒီအောက်မှာပဲကျွန်တော်ရေးမယ်အဲ့ဆိုကျွန်တော်ခဏเนาะကျွန်တော်တခါလေးရေးပြီးမှပဲကျွန်တော်မိတ်ဆွေတို့ဒီမှာလေးဖွင့်ပြမယ်ဗျာเนาะအဲ့ဆိုကျွန်တော်တစ်ချက်ရေးလိုက်အောင်မယ်ရေးရမှာကမနက်ခင်းပိုင်း SET ပေါ့เนาะဆက်ကကျွန်တော်တို့ပါလဲ14နဲ့တက်တမ68ဟုတ်ပြီနော်ပြီးတော့ value က BANUE value ကကျွန်တော်ဘယ်လောက်လဲဆိုတော့28339တက်တမဘာကြီးတော့64ပေါ့နော်အစော်ရောက်တဲ့64အဲ့ဒီမှာပေါက်ကနန်းကကျွန်တော်8ခွန်ဆိုတော့ဒါကကျွန်တော်တို့ဒီ18ရက်နေ့ပေါ့နော်18ရက်နေ့ကကနန်းဖြစ်ပါတယ်ကျဒါဆိုကျွန်တော်တို့ဒီကင်မရာလေးကျွန်တော်ပြန်ဖွင့်လိုက်တော့မယ်ဒီရက်နေ့ပြီးတော့ကျွန်တော်တစ်ချက်ကြည့်ပါဦးဒါဆိုရင်ကျွန်တော်ဒီအဓိကကဏ္ဍလေးကမနက်ခင်းပိုင်းဆိုရင်ကျွန်တော်တို့ဟွာလောက်ဆိုညိနေတယ်7:15နဲ့7ခွဲကြဆိုအဲ့ဒီကဏ္ဍလေးကြောင့်ကျွန်တော်ဒီရက်ကဏ္ဍလေးကြည့်ပြီးတော့ထိုးရမယ်ဘာမှခက်ဘူးမပေါက်ကဏ္ဍလေး8ခွန်ပါပြီးဆိုတော့ကျွန်တော်ဒီရက်ကဏ္ဍလေးကိုကြည့်လိုက်တဲ့အချိန်မှာဒီမှာ8တလုံးပါဒီမှာလည်းကျွန်တော်ကြည့်တဲ့အခါမှာကျွန်တော်ခွန်တလုံးပေါက်ကဏ္ဍပါပြီးသားအဲ့ဆိုဒီကဏ္ဍညိပြီဆိုရင်မိတ်ဆွေတို့တို့ဒီကဏ္ဍလေးကပြီးတော့ထိုးကွက်ကောင်းအောင်ရပြီဒါဆိုရင်ကျွန်တော်ထိုးကဘယ်လိုထိုးရမလဲဆိုရင်ကျွန်တော်ကဏ္ဍကတော့နည်းနည်းများတယ်တစ်ထိပ်စီယူလိုက်နှစ်နောက်ပဲယူလိုက်အဲ့လိုပဲเนาะပြောရရင်တော့ကျွန်တော်ဒီကဏ္ဍလေးရောင်းနေနေများတယ်။ဥပမာကျွန်တော်အနေနဲ့ထိုးမယ်ဆိုရင်1 2ဟုတ်ပြီเนาะပြီးရင်ကျွန်တော်ဒီမှာ1 8 1 3အဲ့လိုပတ်ထိုးရင်လည်းရတယ်။ဒါမှမဟုတ်အဲ့လိုမထိုးချင်ဘူးတချို့ကြလည်းကျွန်တော်ဒီကဏ္ဍထိတ်စီအလိုက်ပဲထိုးချင်တဲ့လူတွေအတွက်ကြတော့ကျွန်တော်1 2 4 8အဲ့လို1 3အဲ့လိုထိုးပါเนาะ1 3ညာအဲ့လိုထိုးလို့လည်းရတယ်။ဒါမှမဟုတ်ကဏ္ဍလုံးဝဟိုပေါက်ကဏ္ဍပဲလိုချင်တယ်ဟိုကဏ္ဍကဘလောက်မြန်မြန်အဆင်ပြေရဆိုရင်တော့အဲ့လိုပဲကျွန်တော်ပြောလို့ပတ်ထိုးလိုက်ဒါဆိုရင်တော့ကျွန်တော်နောက်ဆုံးမှကြံခဲ့8တလုံးနဲ့ကတော့ဒီမှာရှိတဲ့ခွန်တလုံးနဲ့တွားညှိမယ်ဆိုလို့ရှိရင်8ထိပ်စီခွန်အပိနဲ့ကျွန်တော်8ခွန်ဆိုပြီးတော့ခဏထွက်ပေးလိုက်မယ်ဒါကကျွန်တော်တို့ဒီဟို18ရက်အတွက်ပြပေးတာဒါဆိုရင်ကျွန်တော်နောက်ထပ်ဆက်ကြည့်အောင်နောက်ထပ်ဒီမှာလည်းကျွန်တော်ဒီကဏ္ဍလေးကဟိုအစင်လိုက်တွားပြီးခဲ့လာကျွန်တော်တစ်ချက်ကြည့်ကြအောင်နော်နောက်တစ်ရက်အတွက်ဆိုရင်ကျွန်တော်ကြည့်မယ်ဆိုရင်ကျွန်တော်ဒီထိပ်ကဟို
31ဆိုလေးနေလိုက်ဒါပြီးကျွန်တော်16ရက်နေ့တော့မှလည်းကြည့်မယ်ဆိုရင်16ရက်နေ့တော့လည်းကျွန်တော်ဒီမှာရေးလိုက်မယ်နော်16ရက်နေ့တော့မှလည်းကျွန်တော်ဆက်ကဘယ်လိုလဲဆိုတော့1413.04 value ကကျတော့1151.32အဲ့ဒီမှာပါတာကကျွန်တော်14ခန်းပါတယ်နော်ဟုတ်ပြီနော်14 14 sorry 4ပေါက်လာပါမယ်1ထွက်စင်ခန်းမှာကဲဒါဆိုရင်ကျွန်တော်41ဆိုရင်ကျွန်တော်4တူကြည့်အောင်4လေးကဒီထဲမှာပါတာကြည့်အောင်ဟိုဒီမှာ1413.04ဆိုတော့မှာ4နှစ်လုံးတော့ပါတယ်ဟုတ်ပြီနော်အဲ့ဆက်ထဲမှာ4တလုံးပါတယ်ကျွန်တော်ဒီမှာ1ခန်းနဲ့နောက်ပိတ်အနေနဲ့ကျွန်တော်ဒီထဲမှာပါတာကြည့်အောင် value တဲ့မှာ value တဲ့မှာလည်းကျွန်တော်ဟိုဒီမှာ1ဆိုပြီးတော့ကျွန်တော်နောက်ပိတ်အနေနဲ့နှစ်လုံးလုံးပါတယ်ဒီကခန်းလေးတော့ကနေကျွန်တော်ယူထိုးမယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာထိပ်စီးနေကဒီကောင်းလေးထိပ်စီးရောမှာဖြစ်တယ်ထိပ်စီးကတော့4ပါမှာနောက်ပိတ်ကလည်းဒီကောင်းလေးနောက်ပိတ်ရောမှာဖြစ်တယ်ဒီမှာ1ကတော့ပါမှာပဲအဲ့ဆိုရင်ကျွန်တော်4တက်ဆိုတဲ့ခန်းကလေးဒီမှာအော်တိုဒါထွက်ပြီးခဲ့တယ်ပေါ့နော်ဒါဆိုရှင်ဒါကကျွန်တော်မနက်ခင်းပိုင်းအတွက် B မနက်ခင်းပိုင်းတော့ကျွန်တော်ဒါကကျတော့16နှစ်ဆိုတော့ကျွန်တော်ဒါ2ရက်2ရက်စာလောက်ပဲကျွန်တော်ကတော့ပြပြလိုက်တာပေါ့ဒါဆိုလို့ရှိရင်ကျွန်တော်မနက်ခင်းပိုင်းညနေခင်းပိုင်းအတွက်ကြည့်အောင်မနက်ခင်းပိုင်းဆိုတော့မနက်ခင်းပိုင်းတော့ပဲကျွန်တော်ကြည့်အောင်ဆိုတော့ကျွန်တော်ဒီညနေခင်းပိုင်းတော့ကလည်းကျွန်တော်16စက္ကန့်ပဲပြလိုက်မယ်ပြနော်ကျွန်တော်ညနေခင်းပိုင်းတော့တစ်ချက်ကြည့်အောင်ညနေပိုင်းရေကျွန်တော်တို့ဒီကဏ္ဍမှာကကျွန်တော်ဒီမှာ၄နာရီခွဲပါတော့၄နာရီခွဲတော့ကျွန်တော်ဒီမှာအာဒီဆက်ရှိမယ်ကျွန်တော်တို့ဘဲလူရှိမယ်ဒီမှာထွက်စင်ရှိမယ်ရှိအတကျွန်တော်ရေးလိုက်အောင်ညနေပိုင်းတော့က1415.34ပြီးရင်433.28.33အဲ့ဒီမှာထွက်စင်ကကျွန်တော်တို့ညနေကဏ္ဍက48ဒါဆိုကျွန်တော်တို့အဲ့ဒီလိုကျွန်တော်ဒီမှာရေးထားတာဖြစ်တဲ့အတွက်ဒီမှာတစ်ချက်ကြည့်အောင်ကျွန်တော်ထွက်စင်လေးကကျွန်တော်ဘာထွက်ခဲ့လဲကျွန်တော်၄ရှိ၄ချိန်စီနေလေကျွန်တော်ဒီမှာ၄ပါလာတစ်ချက်ကြည့်ပါအောင်1 4 1 5 3 4ဆိုတော့မှာ၄ရဲ့နှလုံးတော့ပါပါတယ်ဟုတ်ပြီနော်ဒါဆိုနောက်ပိတ်အနေနဲ့ကကျွန်တော်၈ရှိမှာဆိုတော့ကျွန်တော်ဒီမှာ၈ပါလာတစ်ချက်ကြည့်အောင်၄3 3 9 2 8ဆိုတော့ဒီမှာ၈ကလည်းပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာနောက်ဒါဒီ16ရက်ညနေပိုင်းတော့ပါနော်ညနေပိုင်းထိုးတော့ပါနော်ဒါဆိုလို့ရှိရင်၄8ဆိုတော့ကျွန်တော်ဒီမှာ၄လည်းပါတယ်ဟိုဒီမှာ၈လည်းပါတယ်ဆိုတော့ဒါညနေပိုင်းတော့ကကျွန်တော်တို့ဒီပေါက်ကနေပါရယ်ပေါ့နော်ကနေများမဲ့လူထင်းတဲ့လူတွေကတော့တိတ်အဆင်မပြေပါဘူးနော်ဒါဆိုရင်ကျွန်တော်ဒီမှာဒီမှာဆိုရင်တော့ကျွန်တော်1 2 3 4 5 6ဆိုကြမှာ6လုံးရှိမယ်ဒီမှာက1 2 3 4 5 6 9 9လုံး6ရဲ့9ရဲ့2လုံးတိုက်ပြီးတော့ကျွန်တော်တို့ဒီကနေထိတ်စီနဲ့နောက်ပိတ်ယူရမှာဖြစ်တဲ့အတွက်ကနေလေးကနည်းနည်းများရယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီကတော့16ရဲ့ညနေအတွက်ဒါဆိုလို့ရှိရင်ကျွန်တော်18ရက်နေ့ကျွန်တော်တို့ညနေပိုင်းလေးကိုလည်းတစ်ချက်ကျွန်တော်သွားပြီးကြည့်လာအဒီလိုနဲ့ယူရမှာပါနော်။ကြည့်ဒါကတော့ကျွန်တော်တို့18ရက်အပိုင်း18ရက်နေ့ညနေအတွက်ကိုလည်းတစ်ချက်တွားပြီးတော့ကြည့်ရအောင်။18ရက်နေ့ညနေဆိုကျွန်တော်ရှေ့မှာပဲပြန်ကြည့်ရမှာဗျာနော်။ရှေ့မှာလည်းကျွန်တော်ဒီမှာ18ရက်နေ့ညနေအတွက်ကကျွန်တော်ဒီမှာတစ်ချက်ကြည့်ပါမယ်။သူကဒီမှာလည်းကျွန်တော်8ခုမဲ့ထွက်ခဲ့တာဆိုတော့ကျွန်တော် 1415.08 ပြီးရင် 456.39တမ55ထွက်တော့ကျွန်တော်တို့8ခုထွက်ခဲ့တယ်။ဟုတ်ပြီနော်အဲ့ဆိုကျွန်တော်ဒီမှာလည်းတစ်ချက်ကြည့်ပါမယ်။ဒီမှာဆက်မှာကျွန်တော်တို့1415.8ကျွန်တော်တို့ဒီ value မှာ956.3955ဒါဆိုလို့ရှိရင်ကျွန်တော်8တလုံးဒီမှာပါလာကြည့်မယ်။1415.8ဆိုတော့ဒီမှာ8တလုံးပါ။ကျွန်တော်ခွန်ဆိုတော့ကျွန်တော်တို့456.3955ဆိုတော့ဒီမှာခွန်တလုံးပါ။ဒါဆိုလို့ရှိရင်ကျွန်တော်ဒီစက်နဲ့ value ထဲမှာနေကျွန်တော်တို့ပေါက်စင်နေပေါက်ကနန်းနေကျွန်တော်တို့ဘလို့ပြောလဲပါပြီးစားတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီကဏ္ဍနေကဘေးချိန်မှာညင်နေဆိုတော့မနေ့ဆိုရင်17 15 17ခွဲချာမှာညင်နေညနေဆိုရင်တော့ကျွန်တော်3:15 3:00ခွဲချာမှာညင်နေဒါဆိုလို့ရှိရင်ကျွန်တော်မနေ့ခင်းပိုင်းမှာဆိုရင်ကျွန်တော်ဒီကဏ္ဍလေးကိုဘေးချိန်သွားတွားယူရမလဲဆိုတော့ကျွန်တော်17:15နဲ့17ခွဲချာမှာညင်ပြီလို့ထင်ရင်တော့တွားကြည့်လိုက်ပေါ့နော်ညင်နေလိမ့်မယ်ညင်နေလို့ရှိရင်အဲ့ဒီချိန်မှာတော့ကောက်နန်းကောက်ယူပြီးတော့ထိုးလို့ရတယ်ဒါပေမဲ့ဟိုမနေ့ခင်းပိုင်းမှာကျတော့အစောထိုးရတယ်ဒိုင်းနေကကျွန်တော်တို့အစောထိုးပြီးမှပဲကျွန်တော်တို့ဒီဟိုနတ်စောသိန်းနေပေါ့နော်အဲ့လိုဆိုရင်တော့ကျွန်တော်တို့ဒီဗီဒီယိုနဲ့ဆိုရင်တော့ဒီကဏ္ဍနဲ့ဆိုရင်တော့တိတ်အဆင်ပြေမှာမထင်ဘူးတကယ်လို့ညနေပိုင်းမှာအစောမထိုးအစောမပိတ်ဘူးပါညာဆိုရင်တော့မိတ်ဆွေတို့ကဒီကဏ္ဍလေးယူပြီးတော့တွားပြီးထိုးလိုက်ရတယ်နော်ဒီနေ့ပြောပြပေးခဲ့တာကကျွန်တော်တိုးရီ20လို့လည်းပြောလို့ရတယ်ကျွန်တော်တိုးရီကဏ္ဍပေါက်ကဏ္ဍယူနီလို့လည်းပြောလို့ရတယ်ဒီတိုင်းနဲ့တွက်မယ်ထိုးမယ်ဆိုရင်မိတ်ဆွေတို့တက်ဒီပြင်းပြစီကကဏ္ဍတောင်းရမှာမလို့ပြီးလို့ရှိရင်ကျွန်တော်တို့ဒီ CIC ဖုံးဆက်ပြီးတော့တောင်းရတယ်မလို့ပေါ့နော်အဲ့ဒီလိုမျိုးနဲ့ကျွန်တော်တို့တိုးဒီကိုမနက်ပိုင်းညနေခင်းပိုင်းအတွက်ပေါက်ဖို့အတွက်ကျွန်တော်ထိုးလို့ရတယ်။ဒါဆိုရင်အမြက်လက်တာဟိုမများဘူးပေါ့နော်အမြက်အများကြီးလည်းမဟုတ်ဘူး။ဒီကလေးပေါက်ပြီဆိုရင်လည်းကျွန်တော်ဒီကကဏ္ဍပါပြီးသားဆိုတော့ဒီကဏ္ဍလေးများတော့တာတခုပေါ့နော်။ဒါပေမဲ့ချက်ချင်းပြီးထိုးပေါ့နော်။အဲ့ဒီကဏ္ဍတွေကပေါက်ဖို့များတယ်။ဒီတော့ဆိုရင်ကျွန်တော်ကြည့်ရတော့ဆိုရင်ကျွန်တော်တို့ထိတ်ကနေပြီးတော့ကျွန်တော်လာတာနည်းနည်းလေးရှားတယ်ပေါ့နော်။ကျွန်တော်အလေလောက်ကနေဖောက်ပေါက်ပြီးကဏ္ဍတွေဝင်လာတာဖြစ်တဲ့အတွက်ကျွန်တော်တို့
ထိတ်မှာကျွန်တော်တက်လေးဥမာတက်နှစ်တရာဝထိုးတယ်ဆိုရင်အလေးရနေဖောက်မဲ့ခဏလေးကို200လောက်ကောက်ထိုးဥမာပြောပြပါနော်အဲ့လိုမျိုးထိုးရင်တော့မိတ်ဆွေတို့တက်ပို့ပြီးတော့အဆင်ပြေမှာထင်ပါတယ်ကဲဗီဒီယိုလေးမတင်ပြတာကြာလို့ကျွန်တော်လာတင်ပြတာဖြစ်ပါတယ်ဗီဒီယိုလေးစအောင်ကြည့်ပြီးတော့အတွက်ကျေးဇူးတင်ပါတယ်ဗျာနောက်ထပ်ဗီဒီယိုမှာကျွန်တော်အားလုံးနဲ့တူပြန်လဲဆိုရိမဲ channel လေး subscribe နေမယ်ပြီးလို့ရှိရင်ဒီဗီဒီယိုလေးလက်မှတ်တရားချနိုင်ခဲ့ပါအောင်ဗျာ